မင်္ဂလာပါရှင် Healthy Habits Sandy Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်။အိမ်ထောင်ရေးဒုက္ခကြောင့်ပြောပြတဲ့အခါကိုကိုတို့အမြဲစူးစမ်းချင်နေကြတဲ့လျှို့ဝှက်ချက်လေးတစ်ခုရှိရဲ့။အဲ့ဒါကတော့အမျိုးသမီးတွေရဲ့အထီမခံနိုင်ဆုံးအစိတ်ပိုင်းလေးစစ်စစ်လေးရဲ့အရွယ်အစားဟာတယောက်နဲ့တယောက်မတူကြပါဘူး။တချို့ကတိတိတတာထင်ရှားပြီးတချို့ကတော့တီးတီးလေးနဲ့ဖုံးကွယ်နေတတ်ပါတယ်။ဒီနှမျိုးမှာဘလို့ကွာခြားချက်ရှိလေဘသူကပို့ပြီးကျမ်းမာရေးလေ့ကျင့်ခန်းခန်းစားချက်ကောင်းစီတယ်လဲဆိုတာကိုဒီနေ့စန်ဒီကကျမ်းမာရေးအရာပွင့်ပွင့်လင်းလင်းရှင်းပြပေးသွားမှာမို့လို့အဆုံးအထိကြည့်ပေးကြပါအောင်နော်ကိုကိုတို့ရေတကယ်တော့အရွယ်စားထက်အာယုံကျော်စူစိမှုကပိုပြီးအရေးကြီးပါတယ်ထင်ထင်ရှားရှားရှိသူများစိစိကြည်သူများသောအားဖြင့်ဒီလိုအမျိုးသမီးတွေဟာအထီအတွေ့ကိုပိုပြီးမြ мян ဆဆန်တုံ့ပြန်တတ်ကြပါတယ်။ဒါရိုက်ထိတွေ့မှုတိုင်းမှာလျှက်စစ်စည်းတယ်လို့မျိုးပြင်းထန်တဲ့ခန်းစားချက်ကိုရရှိစေတာမို့လို့ကိုကိုရိုးဘက်ကအရှင်အဟုန်ပြင်းပြင်းနဲ့လေ့ကျင့်ခန်းလုပ်တာကိုသူတို့လေးတွေကပိုပြီးသဘောကျတတ်ကြပါတယ်။ဖုံးကွယ်နေသူများစိစိသေးသူများဒီလိုအမျိုးသမီးတွေမှာတော့အာယုံကြောတွေဟာပိုပြီးနက်နက်ရှိုင်ရှိုင်မှရှိနေတတ်တာမို့လို့ချက်ချင်းပန်းတိုင်ကိုသွားတာထက်နူးညံ့တဲ့အစာပြုလေးကျိနိုးဆွဲမှုကိုအချိန်ပိုပေးဖို့လိုပါတယ်။သူတို့လေးတွေဟာထီးထီးချင်းနဲ့နက်ဆိုင်နဲ့လေးကျင်ခံအထီအတွေ့မျိုးကိုရမှသာပိုပြီးအားရကျင်တဲ့မှုရှိတတ်ကြပါတယ်ရှင်။ဒါကြောင့်ဘသူကကျမရေးအရလေးချက်လို့ပိုကောင်းတယ်ဆိုလာထက်ကိုကိုရိုးဘက်ကသူမရဲ့တီးဆောက်ပုံကိုတီးနားလဲပြီးဘလို့စီးချက်မျိုးနဲ့အစပြုလေးချက်နိုးဆက်ပေးရမလဲဆိုတာကအိမ်နางရေးဒုက္ခအတွက်အဓိကလျှို့ဝှက်ချက်ပါပဲရှင်ကိုကိုရိုးရောကိုယ့်ရဲ့အဖော်စီကနေဘလို့မျိုးတုံ့ပြန်မှုလေးကိုပိုပြီးနှိပ်ကပ်မိလဲဟင်အိမ်နางရေးဒုက္ခဆိုတာအပြန်အလှန်ညီနိုင်မှုရှိမှပိုပြီးပြည့်စုံတာပါဗီဒီယိုလေးကိုသဘောကျရင် like and subscribe လုပ်ဖို့မမိနေဘူးနော်ကိုကိုရိုးရေအားလုံးကိုအယမ်းချစ်ပါရဲ့နောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော်ကိုကိုရိုးရေ